အရင်ကအဖန်ခံတဲ့တယောက်ကကျွန်တော်တို့ကနှမ်းပြီးတော့ပို့လိုက်တယ်ညာပို့ပြီးတော့စိတ်မကြောက်ဘူးဒါကြိုင်းတော့လည်းအဖန်ခံတယ်ဟယ်လိုဆရာမလေးဟုတ်ကဲ့ว่าหันยิงโชแนลเนี่ยก็ตะชัดสุดจริงๆอ่ะครับโอเคโอเคอ่ะมาตะชัดตุ้ยไล่ลูกตองตะบองอ่ะสู่ล่ะเว้ยเนาะเนเน่นี่อะไรนี่ตุ้ยใส่ดูก่อนโอเคโอเคคอมมานด์นี้ทุกมาไล่ด่าเนี่ยตะบองเนี่ยดิโลตีนไล่ด่าตีนพี่แล้วดิมานำเมปามั้ยเอามาเลขสาริปามั้ยดิมาใส่ชื่อใส่ให้ซะตัวฟิตเนสสั่นเจนเนี่ยหลุมมันเนาะကျွန်တော်ကိုယ်တိုင်လည်းဒီစစ်တပ်အောင်အောင်ပိန်းမှုကိုမကြိုက်ဘူးပြီးတော့ကျွန်တော်ကိုယ်တိုင်လည်းစီရီယံလုပ်ခဲ့တယ်ပါတော့တစ်ချိန်ချိန်မှာလည်းကျွန်တော်နာမည်ပါလာနိုင်တယ်ပေါ့ပါလာနိုင်တယ်ဆိုတဲ့ချက်ကြောင့်ကျွန်တော်သူရဲ့ channel ကိုဖောင်းကြည့်တယ်ဖောင်းကြည့်ပြင်နေတယ်မှာသူတို့က channel မှာလူတယောက်ကိုတင်တယ်ပြီးမကြောက်ဘူးဖောင်းရတယ်ပြီးရင်သူတို့ဖောင်းခံရတဲ့ဟာကိုပြန်တင်တယ်ကိုကကိုတယောက်တည်းအတွက်မကြည့်တော့ပဲနဲ့သူတို့တင်နေတဲ့ညကသတိလိုက်ပြီးလို့ရတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်သွားမြင်တယ်ဆက်နှစ်လေးလပိုင်းအကျော်ပေါ့group ဖွဲ့ပြီးတော့အဲ့ဒါကိုပေးစစ်တာတစ်ဖက်ရမယ်လို့လုပ်ဖြစ်တယ်အဓိကတော့ကျွန်တော်တို့ဒေါ်လာရေးဘတ်တော်သားရဲ့အနေအကင်းမှုပါနိုင်ငံလုံးရဲ့ information တွေယူဖို့ဆိုတော့လောကမဖြစ်ဘူး။ဘာလို့ဂျိုအဆက်တွေမှာတုံးတယ်ဆိုရင်ထားပါတော့ကျွန်တော်တို့ name မျိုး list ပါညာထည့်မယ်ဆိုတော့မျိုးလောက်ပဲပါ။မှမုံရရှိတယ်။စကိုင်းရှိမယ်မန္တလေးပေါ့နော်ရန်ကုန်အစုံပေါ့။နေပြည်တော်ကလူတွေသူတို့ကတင်နေတယ်။လူတယောက်တည်း information တိုင်းလို့များဘာလို့တင်လဲဆိုတော့ဆိုရင်ဘယ်လိုလဲလိပ်စာတွေအတိအကျတွေပါတော့သူတို့အဲ့နေကန်နေတဲ့မှာပေါ့။သူတို့လူတွေရှိအဲ့ဆယ်လောက်ကူးတင်တယ်အဲ့ကမ္ဘာလေးတော့ထွန်းနေတယ်ဒီချုံအဲ့ channel ပိုင်းရှိနေဆိုရင်ကျော်တော်တို့ပါလို့ဆိုရင်သူတို့ကိုယ်တိုင်ရေးရတာလည်းရှိတယ်ပေါ့နော်သူတို့ရင်းနေစစ်တိုက်ခင်ပါနေခဲ့တာပေါ့နော်စစ်တိုက်ခင်ကသူတို့ဘာညာဆိုတော့သူတို့ကိုယ်တိုင်ရေးခဲ့တာလည်းပါအဲ့တော့စစ်တက်ထောက်ခံသူလည်းပါတယ်ပြီးတော့စစ်တက်ကိုထဲမှာနေခဲ့ပြီးစစ်ထောက်ထားတဲ့လူတွေလည်းပါတယ်ကျွန်တော်ဘယ်လိုပုံစံမျိုးတွေကူညီပေးလဲဆိုတော့ကျွန်တော်တို့ကပို့တာတော့24နာရီပေါ့တစ်ခါလေးညနေသွားတာရှိတယ်ညနေတကောင်မှပို့ပြတယ်တချို့ဆိုရင်သူတို့ကကြောက်သွားတယ်ပေါ့နော်ဟောဟန်ယူ channel တွေကိုတစ်ချက်စစ်ကြည့်ပေးပါဦးဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့မှာတစ်ချက်တွေ့လိုက်လို့တောင်တကောင်အဆိုလာပဲနော်နည်းနည်းလေးအဲ့ဒါလေးကိုစက်ကြည့်ပေးပါဦးမယ်ဟုတ်ကဲ့ဟုတ်ကဲ့လာတော့တဲ့အချိန်မှာပြီးရမရှိတာပြီးရပတ်စံသုံးကျေဘုံမရှိတာလမ်းစိတ်ခက်ခဲတယ်ဖြစ်တာပြောနိုင်ငံမှာလည်းသိနေတယ်မင်းအကုန်လုံးကစီးပွားရေးချွတ်ချွတ်ကြာနေတဲ့အချိန်ဆိုတော့အဲ့လိုဟာမျိုးကုညီကြောင်းတဲ့အခါမှာကျွန်တော်တို့မှသူတို့မှရှိတဲ့အကောင့်တော်၎င်းဘာတော်၎င်းဝေလွှဲလို့ရမယ့်ဟာမျိုးလမ်းစိတ်တော်၎င်းကျွန်တော်တို့ပြန်ပြီးထောက်ပံ့ပေးရမျိုးရှိတယ်တကယ်လို့လူမျိုးကိုသူတို့ပြေးကျင်နေဆိုရင်လည်းကျွန်တော်တို့မှလူမျိုးကိုထပ်ပြေးနိုင်အောင်ကုညီပေးတဲ့အဖွဲ့အစည်းတွေကိုကျွန်တော်တို့ချိတ်ဆက်ပေးရမျိုးရှိတယ်အကောင့်တွေတို့ဟိုဟာသတင်းမီဒီယာဌာနတွေတို့ဒီနိုင်ငံရေးလုပ်တဲ့ဟိုဆယ်လီဒီရဲ့ post out ကဟာတွေတို့ဟိုတချို့နိုင်ငံရေးနဲ့ပတ်သက်တဲ့ဟိုစာသားတွေတင်တဲ့ post တွေအလူခံတဲ့ post တွေအဲ့လို out တွေက comment တွေတို့အဲ့လို post တွေတို့သူတို့က screenshot တွေယူပြီးတော့ဗောနော်အဲဟိုဟာသူတို့ရဲ့စစ်တပ် lobby Telegram group တွေမှာတင်ပေးတယ်ဗောတင်ပေးပြီးတော့ဒီစကားသားကိုဖန်ခိုင်းတယ်ဗောဗျာဟိုအဲ့လိုမျိုးရှိတော့ကျွန်တော်တို့ကအဲ့ထက်နေပြီးတော့ screenshot လေးတွေယူလာဗောကျွန်တော်တို့ကသူတို့အကောင့်တွေထဲမှာကျွန်တော်တို့ group တွေဝင်ထားတယ်လေအားလေးတွေတွေ့ရင်ကျွန်တော်တို့လမ်းပြီးတော့သူတို့စီကိုအတီးပေးတဲ့အစာလေးတွေလမ်းပို့ပေးရတယ်ပေါ့နော်ဒီကြီးထဲမှာဖန်ခံရင်မလွယ်ဘူးလေအသက်အန္တရာယ်လည်းစိုးရင်ရတဲ့အနေအထားတစ်ခုရှိတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကလမ်းပြီးတော့ဟိုသူတို့ဟိုဂိူးဆိုင်လို့ရအောင်ဆင်ကျင်လို့ရအောင်ဟို
ရှောင်းတဲ့ရင်လည်းရှောင်းလို့ရအောင်လို့ဥပမာ Facebook profile လောက်ချတာတို့ဟိုအကောင့်ပိတ်လိုက်တာတို့ဘာလို့လုံးလို့ရအောင်လို့ပေါ့သူတို့အနေကင်းအောင်လို့ကျွန်တော်တို့လှမ်းပြီးတော့အတိပေးရတာပေါ့ရှိဖို့လိုအပ်တယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့တချို့ကြောင့်လည်းဟိုပြင်းလွှားရင်းနဲ့သူတို့တင်ထားတဲ့ post တခုခုပေါ့နော်။နိုင်ငံရေးနဲ့သက်ဆိုင်တဲ့ post တခုခုဒါမှမဟုတ်ရင်ဟို comment တခုခုပေါ့နော်။သတိမထားမိပဲရေးမိလိုက်တဲ့အခါမှာသူတို့ကိုယ်တိုင်လည်းသတိမထားမိဘူးပေါ့နော်။ဒါပေမဲ့ဟိုစစ်တပ် lobby တွေကတွေ့သွားတဲ့အခါမျိုးကြရင် screenshot တွေပါတယ်ယူပြီးတော့သူတို့ဟိုစစ်တပ်ဘောမတွေပေါ့ Telegram group တွေမှာသွားတင်လိုက်တယ်ဆိုရင်ဖန်ခိုင်းလိုက်တာပေါ့နော်။ဖန်ခိုင်းလိုက်တဲ့အနေအထားမှာဆိုရင်သူတို့ကိုယ်တိုင်ကသတိမထားမိဘူး။အဲဒီအချိန်မှာဟိုသူတို့ဖန်ခိုင်းနိုင်တဲ့အနေထားရရှိတာပေါ့နော်အဲ့တော့ကျွန်တော်တို့တွေကဟိုစစ်တဲ့ Telegram group တွေကိုစောင့်ကြည့်ပြီးတော့ကျွန်တော်တို့သူတို့သွားပြီးသတိပေးမယ်ဆိုရင်ဟိုသူတို့လွတ်မြောက်နိုင်ဖို့အများကြီးအခွင့်အရေးရှိတာပေါ့နော်ကျွန်တော်တို့အများကြီးဟိုလွတ်မြောက်နိုင်အောင်လုပ်နိုင်တယ်လို့ထင်တယ်ပေါ့ Hello အဲကိုကြီးဒီနေ့မနေ့ကတော့ကျွန်တော်ပို့လိုက်တယ်ဗျာဟိုဟာတွေ့တယ်ဟာလေအကောင့်၃ယောက်လောက်တက်လာလို့ကျွန်တော်ပို့လိုက်တယ်အနည်းကတော့အဖန်ခံတဲ့တယောက်ကကျွန်တော်တို့ကလမ်းပြီးတော့ပို့လိုက်တယ်ဗျာပို့ပြီးတော့အဲတိတ်မကြောက်ဘူးနိုင်ပိုင်းအတွင်းမှာပဲအဖန်ခံလိုက်တယ်ကျွန်တော်တို့သတိပေးတာကိုမတွေ့လိုက်ဘူးနဲ့ဒီဟုတ်ကဲ့အဲ့တော့သူကပို့ရတဲ့စိတ်တွေကြံချက်လေးနော် message တွေကိုကြံချက်တယ်နော် message တွေကိုကြံလို့အော်ဟုတ်ပြီဟုတ်ပြီအဲကျွန်တော်တို့ပြန်ဖြတ်လိုက်မယ်နော်ဟုတ်ပြီဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟိုတစ်တော့မှာတစ်တော့အကောင့်နဲ့တယောက်ကိုလည်းရှာပြီးတော့ပို့လိုက်တယ်ဗျာဟုတ်ဒီစစ်တပ်အနာပိန်းကိုမကြိုက်ဘူးပြီးတော့ကျွန်တော်ကိုယ်တိုင်လည်းစီရီယံလုပ်ခဲ့တယ်လို့တစ်ချိန်ချိန်မှာလည်းကျွန်တော်နာမည်ပါလာနိုင်တယ်ပေါ့ပါလာနိုင်တယ်ဆိုတော့ချက်ကြောင့်ကျွန်တော်သူတို့ရဲ့ channel ကိုကျွန်တော်ဖောင်းကြည့်ပြန်ဖောင်းကြည့်ပြန်ရင်းနဲ့မှာသူတို့က channel မှာလူတရားကိုတင်တယ်ပြီးမကြောက်ဘူးဖမ်းသွားတယ်ပြီးရင်သူတို့ဖမ်းခံရတဲ့ဟာကိုပြန်တင်တယ်ကိုကကိုတယောက်တည်းအတွက်မကြည့်တော့ဘဲနဲ့သူတို့တင်နေတဲ့နေရာမှာဒရီလိုက်ပြီးလို့ရတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်သွားမြင်တယ်မဆက်နှစ်လေးလပိုင်းအကျော်ပေါ့ group ဖွဲ့ပြီးတော့အဲ့ဒါကိုပြေးချာတစ်ဖက်ရောမှတ်လေးလုပ်ဖြစ်တယ်အဓိကတော့ကျွန်တော်တို့ဒေါ်လာရေးပတ်တော်သားရဲ့အနေအကင်းကိုကျွန်တော်တို့ကိုကိုကိုလုံအောင်တော့ဟို profile လောချတာတို့ဟို Facebook account အတူတူဖြန့်ပြီးတော့လမ်းသတိပေးတာတော့ရှိတာပေါ့နော်။ဘာဖြစ်လို့ဆိုတော့ကျွန်တော်တို့လည်းကာဘာလေးတစ်ခုတော့လှုပ်ထားဖို့လိုအပ်တယ်ပေါ့နော်။အခုချိန်ကြီးတော့ကျွန်တော်တို့ဘက်ကိုရန်ရှာလာတာဘာညာတော့မရှိသေးဘူးပေါ့နော်။အဲဒါပေမဲ့လို့ဟိုကိုလမ်းပြီးသတိပေးလိုက်တဲ့လူကအဖမ်းခံလိုက်ရပြီလား။အဖမ်းမခံရသေးဘူးလားဆိုတာတော့ကျွန်တော်တို့လည်းမသိဘူးလေ။တကယ်လို့အဖမ်းခံထားတဲ့လူဆိုရင်သူဖုန်းကစစ်တပ်ထဲမှာရောက်နေဆိုရင်ကျွန်တော်တို့ကလမ်းပြီးအသိပေးလိုက်တယ်။အသိပေးလိုက်တယ်ကျွန်တော်တို့အကောင့်စစ်ကြီးနဲ့တုံးနေတယ်ဆိုရင်ကျွန်တော်တို့စီကိုလိုက်မယ်လေ။ကျွန်တော်တို့ရဲ့နောက်ကျောင်းနေလိုက်ပြီးတော့ကျွန်တော်တို့ကအနေမကင်းဖြစ်နေတယ်ပေါ့နော်။အဲ့ဒီအတွက်ကြောင့်လို့တော့ကျွန်တော်တို့ profile လောက်ချတာတို့ဟိုအကောင့်အတူဖွင့်တာတို့အဲ့လိုမျိုးတွေတော့လှုပ်ထားရတယ်ပေါ့နော်။မနက်၈နာရီကနေည၇နာရီထိ duty ရှိတယ်။အခုကျမတို့ဖွဲ့မှာဆိုအကုန်လုံး volunteer 73ယောက်ရှိတယ်။ဟုတ်။အဲ့73ယောက်မှာ6ယောက်ကကြတော့အချိန်နဲ့တာဝန်ယူပြီးတော့စောင့်ကြည့်ပေးတာပေါ့။စနေတကြကြည့်ပေးတယ်။ဆက်ရှင်အကောင့်တက်ထားတဲ့ဆက်ရှင်ရှာတယ်ဆက်ရှင်ပို့ပေးတယ်ပေါ့။2000နဲ့2500ကြားလောက်ပို့ပေးပြတယ်ပေါ့။အဲ့ထဲကမှ100ဝန်းကျင်လောက်ကဖမ်းခံရတာရှိတယ်ပေါ့။အခုဆိုရင်သူတို့ပြန်လွတ်လာတဲ့လူတွေရှိပါတယ်။ဒါပေမဲ့အဲ့ထဲမှာမှတို့1000နဲ့1500ဝင်းကျင်လောက်တော့ရှိမယ်ထင်တယ်အဲ့ဒါကတော့ဟိုလွတ်မြောက်လာရဲ့လူတို့သိရတယ်ပေါ့နော်သူတို့စာပြန်တာတွေရှိတယ်ကျေးဇူးတင်ကြောင်းတွေပြောတာတွေရှိပါတယ်ရှင်ဟုတ်တချို့တွေအဲ့တယ်လီဂရမ်မှာတင်တာဆိုရင်ကွန်မန့်လေးတစ်ချောင်းပေါ့။နောက်ပြီးတော့ဒီအမေစုဟိုမွေးနေ့မှာအဲ့လိုမျိုးပေါ့ပန်းတစ်ပိတ်ကလေးမှာပါဝင်လိုက်တာလေးဘာမှမဟုတ်ဘူးပေါ့ပန်းလေးပန်ပြားဟာမျိုးတောင်မှသူတို့ကဟိုဖမ်းဖို့အတွက်အိမ်ထဲမှာတင်နေပေါ့တချို့ဆိုတကယ်လည်းဖမ်းခံရတယ်။အရင်နိုင်ငံရေးလုပ်နေတာတော့မဟုတ်ဘူး။ဒါပေမဲ့တယောက်နဲ့တယောက်မကျင်တဲ့လို့ကြောက်ချတဲ့ဟာမျိုးကြီးလည်းတွေ့ရတယ်ပေါ့။အဲ့
အဲ့လိုကြောက်ကြပြီးတင်းအဲ့လိုမျိုးပေါ့ပင်းသွားဖမ်းတာတွေပဲလည်းရှိတယ်ပေါ့တချို့ကြတော့လေစီဒီယန်သမားတွေပေါ့စီဒီယန်သမားတွေနိုင်ငံရေးသမားတွေသူတို့ကတော့အများစုပေါ့သူတို့ဒါဆက်မလုပ်နိုင်အောင်လို့ဒါချိန်ချောက်တဲ့သဘောမျိုးလည်းပါတော့သူတို့ကတော့အဓိကပေါ့ PDF ကလေးတွေကိုလည်းတင်တယ်ပေါ့ PDF တွေဆိုရင်သူတို့အိမ်တွေတက်ကက်ထားတယ်ပြည့်မှတ်ထားပြီးတော့သူတို့မိဘတွေဒီနေရာမှာရှိတယ်အိမ်ကိုချိန်ပိတ်မယ်ဒါမျိုးတွေတင်တဲ့အခါမှာဒီ PDF တွေကိုတွားပြီးတော့ဒီလိုသူတို့တင်တဲ့ပုံစံလေးတွေတွားပြီးတော့ပြပြတယ်အဓိကတော့တို့ကဒီတော်လိုင်းရင်နောက်နေအောင်ပေါ့တော်လိုင်းမအောင်မြင်အောင်ပဲတို့ဒီပြစ်မှတ်ထားပြီးတော့ဒီလူတွေကိုကြောက်အောင်ချိန်ချောက်တဲ့သဘောပေါ့ဖန်နေဒါလူခွင့်ရေချိုးပေါက်တာပဲဒါပေမဲ့2021ဒီဖေဖော်ဝါရီတရက်နေ့တည်းကတို့ကစပြီးလူခွင့်ရေချိုးပေါက်နေကြပဲပေါ့ဒါပေမဲ့အခုလည်းအဲ့လိုပဲဆက်ပြီးတို့ချိုးပေါက်နေတော့ပဲပေါ့ကျမ်းမူတဲ့သဘောမျိုးတွေတော့ရှိပါတယ်ဒါလူတိုင်းတော့မဟုတ်ဘူးပေါ့တယောက်စားနှစ်ယောက်စားပေါ့သူတို့တွေကဘသူလဲပေါ့ဘေးကနေပို့တာလဲတို့ဘေးအဖွဲရလဲတို့အဲ့ဒါမျိုးတွေမေးတာတွေရှိတယ်ပေါ့နော်နောက်ပြီးတော့ဘာအတွက်ကြောင့်ပို့တာလဲတို့မေးခွန်းတွေလည်းမေးတယ်ပေါ့မဆဲတော့မဆဲပေမဲ့အဲ့လိုမျိုးပြန်ပြီးရံမူတဲ့အပြောဆိုရင်းနဲ့ပြန်ပြောခံတာတွေရှိတယ်ပေါ့ဒါပေမဲ့ဘလို့ပဲပြန်ပြောပြန်ပြောကျမတို့ကဒီကိုဘတ်တော်သားတွေတယောက်ပဲလွတ်လွတ်နှစ်ယောက်ပဲလွတ်လွတ်ဘလို့ပြောပြလဲဘေးရန်တည်းကိန်းနဲ့ဆိုရင်ပဲကျင်တတ်တယ်ပေါ့အဲ့အတွက်ဘလို့အကြောင်းအရာတွေပဲဖြစ်ဖြစ်ဘလို့ပဲတုံ့ပြန်ပြန်ကျွန်တော်တို့ဒီလောက်ကိုဆက်လုပ်ဖြစ်နေမှာပါတချို့တွေဆိုရင်ဟန်ငင်းဦးဆိုတဲ့ channel telegram channel ရှိတာပါမသိကြဘူးပေါ့နော်တချို့ဆိုမေးတယ်ဘေးရတင်တာလဲဘာဖြစ်လို့အဲ့လိုဘလူးကတင်တာလဲနော်ဘာဖြစ်လို့တင်တာလဲနဲ့အဲ့လိုမေးခွန်းတွေပြန်မေးတဲ့အခါမျိုးတွေရှိတယ်အဲ့အတွက်ကြာရင်ဒါသူတို့ဆိုရင်တကယ်ကြာရင်မသိဘဲနဲ့ဖန်ခံတာတွေလည်းဖြစ်နိုင်တယ်ပေါ့နော်တတိမထားမိပဲအားကြောင့်လို့ဒီလိုမျိုးပို့ပေးရဖြစ်သူတို့အန်ဒီကင်းဖို့အတွက်ကိုပို့ပြီးတော့ကျိုးတက်ရောက်တယ်ပေါ့နော်ဒါကြောင့်ဒီအဖွဲတွေကရှိကိုရှိတင်ပါတယ်မြများတတိပင်းသူတို့အတွက်လည်းပေါ့နော်ပို့ပြီးတော့ဩလူတိုင်းကလာပြောနေတဲ့ဒါတကယ်အန်ဒီရှိတစ်ခါကြည့်ရင်ကိုတဖွဲတွေကသွားပို့တယ်ဆိုရင်တော့တူတယ်ဆိုတော့သူတို့အလီမထားတာတွေဖြစ်မယ်ပေါ့နော်အဲ့အတွက်တချို့ဟိုကိုလုံနိုင်တဲ့ဘက်ကနေပေါ့တချို့ internet line ရနေတဲ့လူတွေဆိုရင်စောင့်ကြည့်ပြီးပြန်ပြီးတတိပေးတာတွေဘာလို့လုံတင်ပါတယ်ဟုတ်ကျွန်တော်တို့ဖွဲ့တယ်မဟုတ်ဘူးကျွန်တော်ပထမပြောဆိုကျွန်တော်တယောက်တည်းလုပ်ခဲ့တယ်လို့ပဲအခုချိန်လေးလည်းတယောက်ချင်းနေတယ်လုပ်နေတဲ့သူတွေလည်းရှိမှာပဲရှိလဲရှိနိုင်ပါတယ်ကျွန်တော်တို့လိုပဲဖွဲ့တွေလည်းရှိနိုင်ပါတယ်ရှိလဲရှိပါကျွန်တော်ယုံကြည်နေရအောင်နော်ပြီးတော့ဒီအလုပ်ကရမ်းလုပ်လို့ရတယ်ရွယ်ကူရယ်အနေကင်းအောင်လုပ်လို့ရဝေကုန်ကြေးကြလည်းမရှိဘူးဒီတယောက်မှာဖုန်းတစ်လုံးပဲဖြစ်သူကွန်ပျူတာတစ်လုံးပဲဖြစ်သူအဲ့ဒါလေးရှိရုံနဲ့သူတို့ channel တွေကိုစောင့်ကြည့်မယ်စောင့်ကြည့်ပြီးကိုနိုင်နိုင်တဲ့ဘက်ကတတိပေးတာမျိုးတွေလုပ်လို့ရပါအကုန်လုံးလဲလုတ်စီခြင်းလဲဗျာဒါရှိတယ်နော်ဒါတွေကပြောရင်တော်လန်ရဲ့တစ်ဖက်တစ်လမ်းအကူအညီပါလေဗျာတော်လန်ရဲ့အကူအညီဆိုတာကတော်လန်ပြည်သူတယောက်ပဲဖြစ်ဖြစ်အဖမ်းခံသွားရင်ကျွန်တော်တို့မှာနှစ်ဖက်ဖုံးရှုံးနိုင်တယ်ဗျာလူတယောက်ဖုံးရှုံးတယ်တော်လန်အားတစ်ခုဖုံးရှုံးတယ်အဲ့တော့ကျွန်တော်တို့ကအဲ့လိုကျွန်တော်တို့လိုပဲလိုက်လုံမဲ့သူတယောက်ရှိမယ်ဘယ်သူပဲဖြစ်ဖြစ်လောက်ပါလောက်လိုက်တဲ့ခါကျရင်ကျွန်တော်တို့ကတစ်ခုရရင်ကျွန်တော်တို့လည်းနှစ်ဖက်ပြန်ရမှာနော်တော်လန်အားတစ်ခုလဲကျွန်တော်တို့ပို့ရလာမယ်လူတယောက်လဲအနေရကင်းလာမယ်